2023ပညာသင်နှင့်အခြေခံပညာကျောင်းများကျောင်းအစတင်လက်ခံခြင်းကိုမေ26ရက်မှစတင်ရေးလက်ခံမည်ဖြစ်ကြောင်းသိရပါသည်။အခြေခံပညာကျောင်းများတွင်ကျောင်းအလက်ခံခြင်းကိုစွန်တရက်ထိလက်ခံမည်ဖြစ်ပြီးပထမနေ့တွင်လာရောက်ကျောင်းအနှံနေတဲ့ကျောင်းသားမိဘများနှင့်ကျောင်းသားကျောင်းသူအဆိုရှိကျောင်းတွေ့မြင်ရပါသည်။တာဂီတာမြို့နယ်မှကျောင်းသားမိဘတို့ကကျောင်းနာထားတာခလေးကနှစ်နှစ်လောက်ရှိပြီးမနေ့ကဆိုလုံးဝကျောင်းအပ်ဘူးကျောင်းလည်းမတက်ဘူးကိုဗစ် -19 တွေဖြစ်တော့ကျောင်းအပ်ခဲ့ပေမဲ့ရောဂါတွေကြောင့်ကျောင်းနေပြန်ပိတ်ခဲ့တယ်။ဒီနှစ်တော့ကျောင်းအပ်ဖြစ်တဲ့ကျောင်းမှာတော့အရင်တော့ကကျောင်းအပ်တယ်လို့ပဲလာအပ်နေကြတာတွေ့ရတယ်။ဖတ်ဆောင်အုပ်တွေ၊ဗလာဆောင်အုပ်တွေနဲ့မတ်စ်တွေလည်းပေးလိုက်တယ်ဟုပြောကြခဲ့ပါတယ်။အခြေခံပညာကျောင်းများကျောင်းအပ်လက်ခံမှုအပေါ်ကျောင်းအပ်နံမှုများရှိသလိုလုံခြုံရေးအခြေအနေ၊ကျန်းမာရေးအခြေအနေတွေကြောင့်ကျောင်းအပ်ရန်စိုးရိမ်သူများလည်းရှိနေကြောင်းသိရပါတယ်။တင်ငန်းကျုံမြို့နယ်နေသူကျောင်းသားမိဘတို့ကကျွန်တော်သားဆိုရင်9နှစ်ပြည့်ပြီပါပြီ။ဒါပေမဲ့အခုထိတငယ်ရမ်းမတက်ရသေးပါဘူး။ကိုဗစ်ရောဂါဖြစ်တာတစ်နှစ်၊နိုင်ငံရေးအခြေအနေကြောင့်ကတစ်နှစ်ဆိုတော့ကျောင်းတက်ရမှာ2နှစ်ကျော်သွားပြီအခုလည်းကျောင်းအပ်နံဖို့ကအဲ့ရမလားမအဲ့ရဘူးလားဆိုတာစိတ်ထဲစနှုန်းစနဖြစ်နေပါတယ်အချိန်တွေကအမျိုးမျိုးဖြစ်နေတော့မဆုံးဖြတ်ရသေးဘူးကိုပိုင်ကျောင်းလည်းမအပ်နိုင်ဘူးဟုပြောကြခဲ့ပါတယ်ကျောင်းအပ်နံရရင်9နှစ်အရွယ်ကလေးများကိုသူငယ်တန်း KG တန်းတို့၎င်း6နှစ်အရွယ်ကလေးများကိုပထမတန်း Grade 1တို့အပ်နံရမည်ဖြစ်ကြောင်းပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ရန်ကုန်တိုင်းဒေသကြီးတွေရှိကျောင်းဆရာမတူကမနေ့ကကျောင်းအပ်ကြတဲ့ကလေးတွေဒီနှစ်မှကျောင်းလာအပ်ကြတာကိုတွေ့ရတယ်။ဒီနှစ်မှကျောင်းအပ်လက္ခဏာဆိုတော့တိတ်မများသေးပါဘူး။ဒါပေမဲ့မနေ့ကထပ်တော့ကျောင်းဆအပ်တာများတယ်လို့ပြောလို့ရပါတယ်ဟုပြောကြခဲ့ပါတယ်။ကျောင်းအပ်လက္ခဏာရရင်ကျောင်းလာကမိဘဆရာအတင်းကြီးအားကစားကြီးစာရေးကိရိယာကြီးနဲ့စာကြည့်ရိုက်ကြီးပါဝင်မိသည့်အခကျင်းဝေကိုမြလုံးဝကောက်ခံမည်မဟုတ်ကြောင်းပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ယခုပညာသင်နှစ်တွင်သူငယ်ရန်း KG တန်းအပါအဝင်ဧကတသမရန် Grade 11အထိစုစုပေါင်းအတန်း12တန်းကိုသင်ယူသိအဖြစ်သင်ကြားမည်ဖြစ်ကြောင်းထုတ်ပြန်ထားပါတယ်။ဆက်လက်၍အခြေခံပညာကျောင်းများကိုဇွန်2ရက်တွင်ကျောင်းစတင်ဖွင့်လှစ်မည်ဖြစ်ပြီးအခြေခံပညာကျောင်းများတွင်သူငယ်ရန်း KG တန်းမှပစ္စမရန် grade 5တန်းအထိကိုဖတ်စာအုပ်များစာရေးကိရိယာများနှင့်ကျောင်းဝတ်စုံတစ်စုံစတ္ထမရန် grade 6မှအေကာတသမရန် grade 11အထိအားဖတ်စာအုပ်များနှင့်စာရေးကိရိယာများကိုအခမဲ့ထောက်ပံ့မည်ဖြစ်ကြောင်းပညာရေးဝန်ကြီးဌာန၏ထုတ်ပြန်မှုအရသိရပါသည်